အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နေမြောက်တစ္ဆေပေးမှာတော့အလုတ်ကန်အေဂျင်စီတွေအောင်မြင်ပြီးတော့ထိပေါင်းစီမဲ့ရတရားပဲဖြစ်ပါတယ်ကဲတောင်းထားတဲ့မိတ်ဆွေများတို့အများပေးခြင်းပဲဖြစ်ပါတယ်ခင်ဗျာဒီရတရားစီ၄ခုတနင်္လာနေ့တည့်ရပဲလုံးမှာဖြစ်ပါတယ်တပတ်ကိုတည့်ရလုံးမှာဖြစ်ပါတယ်များတလားဆိုတော့၄ရက်ပေါ့နော်တပတ်ကိုတည့်ရလုံးပါမယ်တနင်္လာနေ့9နိုင်မှာစလုံးမှာဖြစ်ပါတယ
တပကံရဲ့ကြံ့ရည်တစ်ခွက်ရဲ့နော်ဒါတော့ကြံ့ပုံနော်ကြံ့ရည်ကြံ့တစ်ခွက်ရဲ့ပေါပေါဆုပ်တပကံရဲ့ကတ်မဲ့ပြီးရင်အမွှေးတိုင်ကိုနည်းနည်းမွှေးတာလေးပေါ့နော်မွှေးတာလေးနည်းနည်းကောင်းတာလေးတတိုင်ကတ်မဲ့အရန်မွှေးတာလေးပေါ့နော်မွှေးနဲ့တတိုင်ကတ်မဲ့ပြီးတော့အာစီမီတတိုင်ထုံးမဲ့ပြီးလို့ရှိရင်ငွေပေါ့နော်ငွေတစ်ထောင်နံကိုဒီရဲ့ပေါ်ပေါ်ဆုပ်ပကံအောက်မှာထားပေးမယ်เนาะအဲ့ဒါလေးကိုကျွန်တော်တို့တွေဖျောက်ကတ်မယ်ဖျောက်ကတ်ပြီးရွံ့မဲ့ခါတာတော့ဟိုထိပေါက်စေတဲ့ခါတာပေါ့เนาะဣဒတကံဘိခဝေမမတဝကနာဘိခုနာပထမံတလကံကနုံဒနာယတိတံကုံဒနာเนาะဣဒိနသစ္စဝဇိနတထာမေဟုလူတပရာဣဒတကံဘိခဝေမမတဝကနာဘိခုနာပထမံတလကံကနုံဒနာယတိတံကုံဒနာเนาะဣဒိနသစ္စဝဇိနတထာမေဟုလူတပရာဣဒတကံဘိခဝေမမတဝကနံဘိခုနံပထမံတလကံကနုံဌာနံယတိတံကုံဒနာနောဣဒိနသစ္စဝဇိနတထာမေဟုလူတပ္ပဒါဆိုပြီးမိတ်ဆွေများတော့ဒီပေါ့စမဲ့ခါရကို28ခေါက်ပြအောင်ရွတ်ပေးပါ28ခေါက်ပြအောင်ရွတ်ပေးမယ်နော်ရွတ်ပေးပြီးနော်ပြီးပါပြီပြီးလို့ရှိရင်နော်12နာရီကြော်လို့ရှိရင်နော်ဒီရတော့ကိုယ့်ကိုစွန့်ပြီးကြံ့ရွတ်ကိုယ်ကိုစွန့်ပြီးရောတောက်ပြက်လို့ရတယ်ပေါ့ပေါ့ဆိုလည်းကိုယ့်ကိုစွန့်စားလို့ရတယ်ဟောဒီတထောင်နံလေးကိုကျွန်တော်တို့အဲဒီလမ်းဘေးမှာပေါ့နော်ဒီလမ်းဘေးရခွေးလမ်းမခွေးတွေရှိတယ်အဲ့လမ်းမခွေးတွေကိုဒီဟာလေးနဲ့ကျွန်တော်တို့တွေတခုခုစားစရာဝယ်ကြည့်ရမှာဖြစ်ပါတယ်လမ်းမခွေးကိုကြည့်ရင်လည်းရတယ်စိတ်မနှဲ့တဲ့သူတွေအယူတွေကြည့်ရင်လည်းရတယ်အဲ့တော့လမ်းမမှာရှိတဲ့ခွေးတွေပေါ့နော်ခွေးတွေကြွေးလိုက်မယ်အစားဝယ်ကြည့်ပေါ့နော်ဒီပစံတစ်ထောင်နံနဲ့ဒါဆိုရင်ဒီတွေအားလုံးကပြီးပါပြီအဲ့ဒါကိုတစ်ပတ်တည်းပဲလုပ်မယ်ဒီဟာလေးကိုလုပ်ပေးခြင်းအဖြစ်ကျွန်တော်တို့ရဲ့အလုတ်ကိုင်ကြံစီတွေအောင်မြင်စေတယ်ကြောက်ဒီပေါက်စရာပေါက်ချောင်းတွေစုမင်းပေါက်တာတွေအဲ့တော့ကျွန်တော်တို့ကန်ဆန်းထားတဲ့မိတ်ဆွေတွေအဲ့တော့စုမဲတွေလက်မဲတွေပေါက်စီတယ်ထီလဲပေါက်စီတယ်ပေါ့နော်အဲ့တော့ထီလဲပါတယ်ဆိုတော့အဲ့တော့ဒီကြာလေးကိုလှုပ်ကြည့်ပါတကယ်ထူးခြားပြီးအဆင်ပြေပါတယ်ပြအားလုံးကျေးဇူးတင်ပါတယ်အဆင်ပြေတာမိခဲ့လို့ရပါတယ်ကျွန်တော်လည်းကိုတိုက်ပဲဖြစ်ပါတယ်မိတ်ဆွေအားလုံးပဲအလုတ်ကိုင်ကြံစီတွေအောင်မြင်ကြပါစေထီပေါက်ကြပါစေဗျာ